ဆက်ဆူလမ်းကြောင်းရဲ့အလွှာလေးတွေပျက်စီးတဲ့အချိန်မှာနောက်ဆက်တွဲဘက်တီးရီးယားပိုးဝင်အဆုတ်အိမ်မိလို့ခေါ်တာပေါ့နော်နမိုနီယာဖြစ်တတ်ပါတယ်ဒီမိုးရွာသည်အစပေါ့နော်ကျောင်းနေရာလဲဂျွန်လာမှာဖွင့်တယ်နော်ကျောင်းမှာကြတော့ကလေးတွေတယောက်တယောက်ကတ်တော့နော်အဲကြတော့ဒီမိုးရွာသည်မှာလဲဒီဗိုင်းရပ်စ်ရရှိတယ်ကြည့်တဲ့အခါကျတော့နာစီချောင်းစိုးဖြစ်ကြပါလားအဲ့ဒီဖြစ်လဲဖြစ်တယ်တယောက်တယောက်လည်းကူးကြပါအဲ့တော့ဘယ်လိုဖြစ်တာလဲဆိုတော့ကလေးဘဝမှာပေါ့နော်ဆိုတော့ဒါယောဂဖြစ်တာများတဲ့အချိန်ရှိတယ်တဘာဝအဖြစ်လဲကိုယ့်မှာကိုယ်နေတော့ဘာနဲ့မှတိတ်မထိတွေ့အဲ့မူဂျိုစထားပြီဆိုတာနဲ့ပြင်ပယောဂဘုံမွားတွေပေါ့နော်ထိတွေ့လာတယ်သူများနာစီချောင်းစိုးဖြစ်ရင်သူ့ကိုကူးလာအဲ့တော့မူဂျိုစထားကစားမှာကလေးတွေခဏခဏဖြားတာတိတ်မဆမ်းပါဘူးအဲကျွန်တော်တို့ကလေးတိုင်းဒီလိုပဲဖြတ်သားရပါတယ်အဲပြီးခဲ့တဲ့3 4နှစ်လောက်မှာတော့ဘာဖြစ်လဲဆိုတော့အเจ้าနေရာလဲဒီကိုဗစ်ကြောင့်ပိတ်ထားတာရှိတယ်အဲနောက်ပိုင်းမှာလဲဒီကိုဗစ်ရဲ့နောက်ဆက်တွဲတွေပေါ့နော်ဆိုတော့အဲเจ้าနေမဖွင့်မင်းနဲ့ online သင်တာတွေပဲရှိတော့တိတ်မထိတွေ့ကြအခုနှစ်မှာတော့เจ้าနေပြန်ဖွင့်လိုက်တဲ့ခါကျတော့ in person ပေါ့နော်လူကိုယ်တိုင်တက်တာတွေများလာတော့ထိတွေ့မှုများတော့တချို့လဲငူကြိုးကိုမတက်ဖြစ်ဘူးခုမှเจ้าစနေအဲ့ကြဒီကလေးတွေကဒီနာစီချောင်းဆိုးဗိုင်းရပ်စ်ပိုးတွေကိုခံနိုင်မရှိဘူးမရှိတဲ့ခါကျတော့ခဏခဏနာစီလည်းချောင်းဆိုးတွေဖျားတယ်ကျွန်တော်တို့စီလည်းခဏခဏလာပါတယ်နှစ်ပတ်တစ်ခါလောက်ဖျားနေတဲ့ကလေးတွေလည်းရှိပါတော်တော်များများတော့ဒီနာစီချောင်းဆိုးဗိုင်းရပ်စ်ပိုးကြောင့်ဖြစ်တာတွေကအပေါ်ပိုင်းပဲသက်ရှူလမ်းကြောင်းအပေါ်ပိုင်းပဲဖြစ်တယ်ပေါ့နော်နာစီတဲ့ချောင်းဆိုးတွေဒီကလေးမျက်ရည်ပိုင်းရကြတယ်ပေါ့နော်ဒီအဲ့ဒီကလေးတွေကတချို့ကတော့ဘာဖြစ်လဲဆိုလို့ရှိရင်ဒီနောက်ဆက်တွဲဖြစ်တဲ့ဘက်တီးရီးယားအဆုတ်ရောင်ခေါ်တော့ပေါ့နော်ဒီသူတို့အဲ့လိုဖြစ်တဲ့အချိန်မှာနည်းနည်းနာရီတွေပါအောက်ကိုကျတယ်ပြီးတော့ကျဒီဗိုင်းရပ်စ်ပိုးကြောင့်အဲသက်ရှူလမ်းကြောင်းရဲ့အလွှာလေးတွေပျက်စီးတဲ့အချိန်မှာနောက်ဆက်တွဲဘက်တီးရီးယားပိုးဝင်အဆုတ်အိမ်မိလို့ခေါ်တော့ပေါ့နော်နမိုနီယာဖြစ်တတ်ပါတယ်ဒါကတော့ဟိုဖြစ်နေကြဖြစ်စဉ်တစ်ခုပါပဲအဲ့တော့နာစီချောင်းစိုးကလေးတွေများလာလေလေအဲနောက်ဆက်တွဲဖြစ်တဲ့အဆုတ်အိမ်မိယောဂဖြစ်တာများလာလေတွေပါအဲကြောင့်ကျွန်တော်တို့ခုချိန်မှာဒီကျွန်တော်တို့ဆေးရုံမှာရောဒါဒီကျွန်တော်တို့ရဲ့လုပ်ဖို့ကံမြစ်တွေရှိတဲ့ရန်ကုန်ကကလေးဆေးရုံကြီးတွေမှာနာစီချောင်းဆိုးရဲ့နောက်ဆက်တွဲအဆုတ်အိမ်မိဖြစ်တဲ့ကလေးတွေတချို့လည်းတိတ်နောက်ကျရင်တော့အဆုတ်ခဲပြီးတော့အဆုတ်မှာပြည်တဲတာတွေပါရေဆူတာတွေရှိတာပေါ့နော်ဒီလိုတွေကများလာပါတယ်ဒါတဘာဝအဖြစ်လဲအဲခါတိုင်းလဲနာစီချောင်းဆိုးပေါ်ပိုင်းဖြစ်တာတွေများလာရင်အသက်ရှူလမ်းကြောင်းအောက်ပိုင်းယောဂတွေကလိုက်များပါတယ်အဲနာစီချောင်းဆိုးဖြစ်တဲ့ကလေးတွေကမှမှတချို့ကျွန်တော်တို့ကလေးတွေမှာ900ရင်းနှုန်းက1000ရင်းနှုန်းလောက်ကဒါတပြည့်နိုင်ငံမှာလည်းရှိပါတယ်။ဘာနိုင်ကြအခြေခံရှိတယ်ပေါ့။အဲတော့ရင်ကြအခံရှိတဲ့ကလေးတွေကသူများနာစီပြီးရင်ချောင်းဆိုးပြီးရင်တရားနဲ့လည်းပျောက်သွားတယ်။တို့တော့ချောင်းဆိုးတာတော်တော်နဲ့မပျောက်ဘူး။တချို့ကြလည်းရုတ်တရက်ရင်ထကျလာတယ်ပေါ့။အဲ့ဒါတော့ဒီနာရီပိုင်းရက်ပိုင်းတို့မှာကျလာတတ်တယ်။ခုနပြောတဲ့အဆုတ်အိမ်မိဖြစ်တာကတော့2ရက်3ရက်4ရက်ပေါ့နော်ဒီလိုဖြစ်တာ။အဲ့တော့ဒီလိုကလေးတွေပေါ့ရင်ကြထတဲ့ကလေးတွေဆိုအိမ်မိဖြစ်တဲ့ကလေးတွေကများလာတာသဘာဝပါပဲ။ဒီနေ့မှာတော့ခုနလိုရှေ့ပိုင်းမှာမထိတွေ့ထားရင်တော့ဟိုဖြစ်နိုင်တော့ပေါ့။ကျွန်တော်နေနေတော့ဒီပြင်းထန်ဆိုးဝါးပြီးတော့ဒီကရဲရပိုင်းတော့မှနိုင်ပိုင်းတော့မှတော့ပုံမှန်ပြီးတော့ဆိုးဝါးလာတဲ့ယောဂအသစ်ဆန်းတစ်ခုပေါ်ပေါက်လာတယ်လို့မြူဆပါဘူး။တော့ကျွန်တော်နေနေတော့ခါတိုင်းဖြစ်နေကြဖြစ်စင်ပါပဲ။အဲကျွန်တော်ရဲ့လုပ်ဖို့ကံမြစ်တွေလည်းကျွန်တော်လိုက်ပြီးတော့မေးကြည့်ပါ။အဲ့တော့ဒီလိုမျိုးရုတ်တရက်ကောက်ရသလိုဖြစ်ပြီးတော့ချက်ချင်းအော်ဆုံးမသွားတာမျိုးရှိသလားဆိုတော့အဲ့လိုတော့မရှိပါဘူးအဲ့တော့ကျွန်တော်တော့ဒီဖြစ်နေကြယောဂတွေပဲခါတိုင်းနှစ်တဲ့နည်းနည်းလေးပို့ဖြစ်တယ်လို့ယူဆပါတယ်အဲ့တော့ဒါရီယိုကြိုပြီးတော့သတိထားမိတဲ့ကုသမှုမမှန်ကန်ရှိလို့ရှိရင်အဲအဆင်ပြေမှာပါကျွန်တော်အရင်ကြီးထိတ်လန့်ကြောက်ရွံ့စရာအခြေအနေမဟုတ်ဘူးလို့ကျွန်တော်ယူဆပါတယ် CFM Caring for Wellbeing